မင်္ဂလာပါရှင် MSLA TV ကနေပြန်လည်ကြိုဆိုပါရစေ။ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့မြမရုပ်ရှင်ထူးချွန်စု Academy ပေးဝဲခြင်းပမဲ့နေ့ရက်ထွက်ပေါ်လာခြင်းအကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုတင်ဆက်ပေးခဲ့မှာ Theronisin တင်ဆက်ပေးနေတဲ့ Celebrity နဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe Button လေးကိုနှိပ်ထားပေးပါဦးရှင်။နေ့စဉ်ကျင်းပပြုလုပ်နေကြဖြစ်တဲ့မြမရုပ်ရှင်ထူးချွန်စုပေးဝဲခန္ဓာကြီးကိုမကြခင်မှာကျင်းပပြုလုပ်တော့မှာပဲဖြစ်ပါတယ်။ဒီထူးချွန်စုဟာမြမရုပ်ရှင်လောကမှာထူးချွန်သူတွေကိုရွေးချယ်ပြီးအကယ်ဒမီစုပေးအပ်တာမို့အနုပညာရှင်တိုင်းကတန်ဖိုးထားလိုချင်ကြတဲ့စုတစုပဲဖြစ်ပါတယ်။ပြီးခဲ့တဲ့2019ခုနှစ်အတွက်ရွေးချယ်စုပေးမဲ့မြမရုပ်ရှင်ထူးချွန်စုပေးပွဲအခမ်းအနားကိုတော့လာမယ့်မတ်လ29ရက်နေ့မှာကျင်းပဖို့ရာထားတယ်လို့ထုတ်ပေါ်လာတဲ့သတင်းများအရသိရပါတယ်။မတ်လ29ရက်နေ့မှာကျင်းပဖို့ရာထားပြီးထူးချွန်စုပေးပွဲကျင်းပမဲ့နေရာကိုတော့ပြည်သူ့ရင်ပြင်မှာကျင်းပပြုလုပ်ဖို့ခွင့်ပြုချက်တင်ထားတယ်လို့သိရပါတယ်။ပြီးခဲ့တဲ့2019ခုနှစ်အတွင်းမှာရုံတင်ပြသခဲ့တဲ့ရုပ်ရှင်ကားတွေကတော့ Academy စီးရင်ဝင်68ကားအထိရှိနေတာဖြစ်ပြီးရုပ်ရှင်ကားအရေအတွက်အများဆုံးနှစ်တစ်နှစ်ဖြစ်တယ်လို့သိရပါတယ်။ဒီဇက်ကားတွေကိုတော့ရုပ်ရှင်ထူးချွန်စုစီစစ်အကဲဖြတ်ရေးဖွဲ့ကကြီးစုခဲ့ပြီးဇက်ကားတင်29ကားရွေးချယ်ခဲ့တယ်လို့ဆိုပါတယ်။ဒီနှစ်မှာတော့ဘသူကများ Academy ရွှေစင်ရုပ်ထုကိုပိုင်ဆိုင်သွားမလဲ။ပြိသက်ကြီးတို့ရရှိခြင်းတဲ့သူတွေရသွားမလားဆိုတာကိုတော့တကယ်ကိုစိတ်လှုပ်ရှားဖွယ်စောင့်ကြည့်ရမှာပဲဖြစ်ပါတယ်နော်။နောက်ထပ်များမှာလည်းအနုပညာရှင်တွေနဲ့ပတ်သက်တဲ့သတင်းတွေကိုသဲရိုရဲ့ MSLA TV ကနေအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ Subscribe Button လေးကိုနှိပ်ထားပေးပါဦးနော်။အခုလိုအချိန်ပေးကြည့်ရှုပေးရဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။